တို့တက်ကနေနေတဲ့မြန်မာပြည်ကြီးမှာဒီအချိန်တွေသင်လေးတမောတာစီးပြီးတန်းလာတယ်နဲ့ထောင်းစင်မခွဲခွာသူအလုံးနဲ့အနည်းဆုံးမှာပါပြီးအိမ်ထဲကအိမ်ပြင်မထွက်ဘဲနဲ့ကြပြာစာအုပ်တွေဝယ်လို့ရနေပါပြီဝယ်လို့ရပါပြီအခုပဲဝယ်ပါတော့မြန်မာနိုင်ငံမှာပထမဦးဆုံးအကြိမ်ဖြစ် We Distribution ကနေ online ကြပြာစာအုပ်ဈေးရောင်းပွဲတော်ကိုကျင်းပခဲ့တာပါကြပြာစာအုပ်တွေပဲတည်တံ့ရောင်းချခဲ့တာဖြစ်ပြီးမူရင်းစိတ်ရဲ့ဆယ်ရာခိုင်နှုန်းအထိဈေးလျှော့ပေးခဲ့ပါတယ်ကြပြာဖက်ကျင်တဲ့သူတွေအတွက်ကြပြာစာအုပ်တွေအခက်ခဲရှိသလိုနေရီမှာရှိတဲ့စာအုပ်ဆိုင်တွေမှာဆိုရင်လေကြပြာစာအုပ်တွေနေရာမရဘူးလို့ We Distribution ကပြောပါရယ်။ဒါမျိုးအခက်အခဲတွေရှိနေလို့ကြပြာစာအုပ်တွေကိုမြန်မာတိုင်းနိုင်ငံလုံးမှာယူနိုင်အောင်ဒီပွဲကိုစီစဉ်ခဲ့တာဖြစ်ပါရယ်။ဒီကြပြာစာအုပ်တွေပေါ့နော်ကြပြာစာအုပ်တွေကိုဒီလူတွေကဝယ်ရခက်တယ်ဝယ်ရခက်တယ်ဆိုပြီးပြောရယ်တကယ်လဲဝယ်ရခက်ပါရယ်နော်ဘယ်လိုဝယ်ရခက်လဲဆိုတော့နေမှာရှိရဲ့စိုင်တွေကကြပြာစာအုပ်တွေအတွက်နေရာပေးနိုင်ခြင်းမရှိပါဘူးကြပြာစာအုပ်တွေကထွက်ပြီးွားရင်အချို့စိုင်တွေဆိုရင်အတင်တော်မှလက်မခံတဲ့စိုင်မျိုးကြီးရှိပါတယ်ကြပြာစာအုပ်တွေဝယ်ရခက်ခဲပါရယ်အဲ့ဒီအသားစီးရောကျွန်တော် We Distribution ကနေပြီးတော့ဖြောက်ဖြစ်လိုက်ပါပြီအခု online ဘဝနေပြီးတော့မှာပါမြန်မာတပြည်လုံးကြိုက်တဲ့နေအရက်ကနေမှာပါအိမ်နေရောကျွန်တော်ကပို့ပေးมาဖြစ်ပါတယ်အဲ့ဒီအတိအဲ့လိုမျိုးကြပြာချစ်သူရေကြပြာစာအုပ်ဝယ်ဖက်ချင်တဲ့သူရေလွယ်လင်းတကူဝယ်နိုင်အောင်ဆိုပြီးတော့ရည်ရွယ်ချက်နဲ့ကျွန်တော်လုပ်တာဖြစ်ပါတယ်ကြပြာချစ်သူတွေအတွက်တော့ဒီပွဲတော်မှာခန်းဝင်ကြပြာကြီးတွေကစပြီးခစ်ပေါ်ခစ်ပြိုင်စတဲ့ကြပြာအမျိုးအစားစုံစုံလင်လင်ပါဝင်ပြီးစာအုပ်အမျိုးပေါင်း200ကျော်ပါဝင်ပါတယ်အွန်လိုင်းအခြေစိုက်စာအုပ်ရောင်းဆိုင်ဖြစ်တဲ့ We Distribution ဟာမြန်မာတိုင်းနိုင်ငံလုံးနေရာအနှံ့အိမ်နိုင်ရာရောက်စနစ်နဲ့ပို့ဆောင်ပေးနေတာဖြစ်ပါတယ်။စာပေအမှုပညာရီထဲမှာကြပြာကိုအနှစ်သက်ဆုံးဖြစ်ပြီးကြပြာစာအုပ်တွေဝယ်ယူနိုင်မဲ့နေရာတစ်ခုအခိုင်အမာရဖို့လှုပ်ဆောင်နေတဲ့အကြောင်းအခုလိုပြောပြပါတယ်။ဝင်နေစရာကောင်းတာဒီမှာကြပြာစာအုပ်ဖက်ချင်တဲ့လူတွေအများကြီးရှိပေမဲ့ကြပြာစာအုပ်ဝယ်ဖို့ကနေရာမရှိဘူးဖြစ်နေပါတယ်။အဲ့ဒီနေရာတစ်ခုအခိုင်အမာဖြစ်အောင်ကျွန်တော်လုပ်ဆောင်တာဖြစ်ပါတယ်။အခုဆိုရင်တော့ဘာလို့မဆိုမြန်မာတပြည်လုံးကကြိုက်တဲ့လူက message လေးပို့ပြီးတော့အိမ်ထဲကအိမ်ပြင်မထွက်ဘဲနဲ့ကြပြာစာအုပ်တွေဝယ်လို့ရနေပါပြီ။ဝယ်လို့ရပါပြီ။အခုပဲဝယ်ပါတော့။